အားလုံးမင်္ဂလာပါဟုတ်ပြီအရင်ရက်ကနေမှဒီအင်္ဂလိပ်စာကိုဒီ ABCD ကနေစမ်းနှန်းနေဖြစ်သွားရင်စကားတွေပြောလို့ရပြီဆိုပြီးတော့ပြောပြခဲ့တယ်အဲ့တော့ငါတို့စမ်းနှန်းတွေကိုဟိုအများကြီးမှတ်ပြီးတော့စမ်းနှန်းနိုင်ကိုလိုက်ပြီးတော့ကြက်မှတ်နေရဆိုရင်ငါတို့အဆင်မပြေနိုင်ဘူးအဲ့အတွက်သူ့ရဲ့အဓိကသင်္ကေတလေးတွေငါတို့နှုတ်ပြီးမှတ်ရမယ်အဲ့ဒါအားလုံးသိထားပြီးတိုင်းပဲ subject ရှိမယ် verb ရှိမယ် object ရှိမယ်ဒါကငါတို့သိထားပြီးသားငါတို့အနေနဲ့မရင်းနေတာဘာလို့ complement ဆိုတဲ့ဟာလုံးဆောင်ချက်တစ်ခုရှိသေးတယ်အဲ့တော့ subject ကတော့သိကြတယ်ပြုလုပ်တဲ့သူမှာကျွန်တော်ကြောင်းသွားရဲဆိုရင်သွားတယ်ဘယ်လိုသွားတော့သွားရဲကျွန်တော်ပြုလုပ်တဲ့သူဆိုတာ subject ပေါ့မောင်မောင်စားရဲဆိုလဲမောင်မောင်က subject ကွာဥမာစာအုပ်ဒီစပွဲပေါ်မှာရှိသည်စာအုပ်ဒီစပွဲပေါ်မှာရှိစပွဲပေါ်မှာရှိရပါတော့စာအုပ်ဆိုတော့တက်ဖြစ်တက်ရှိဖြစ်ပြုလုပ်တဲ့သူမှန်သမျှကို subject လို့ခေါ်မယ်ကွာ verb ကတော့သိရသူပြုလုပ်တဲ့အကြောင်းအရာဥမာမောင်မောင်သွားရဲဆိုမောင်မောင်ဘာလုပ်တာလဲပြုလုပ်တဲ့အကြောင်းအရာကို verb လို့ခေါ်မယ်မြန်မာလိုစဉ်းစားနေရနော်မြန်မာလိုစဉ်းစားမယ်ဆိုတော့ငါတို့ကဒီပြုလုပ်တဲ့အကြောင်းအရာတွေဥမာကျွန်တော်စူးလေသွားတယ်သွားရဲဆိုတဲ့ဟာကျွန်တော်မွေးငါစားတယ်ဆိုတဲ့ဟာအကြောင်းရအဲ့ဒါကို verb လို့ခေါ်မယ်ကွာပြုလုပ်တဲ့အကြောင်းရဒါ subject ဘာလုပ်တယ်ဆိုတော့ပြပေးမှာပေါ့ object ကတော့ငါတို့ object ကိုသိထားမှာပြုလုပ်ခြင်းခံရတဲ့ဟာပြုလုပ်ခြင်းခံရတဲ့ဟာဆိုတော့ဥမာ I eat ကျွန်တော်စားပါတယ်ဘာစားတာလဲစားခြင်းခံရမယ်ကောင်မုံဟင်းကအဲ့လိုမျိုးစားခြင်းခံရတဲ့ကောင် object လို့ခေါ်မယ်ကွာနောက်တစ်ခုငါတို့နဲ့မရင်းနေတာ complement ဆိုတာတစ်ခုရှိတယ် complement ဆိုတာဘာလို့ဆိုအဖြည့်ပုတ်ဆိုတာတခုခုပြောရဲဆိုရင်လှုပ်ချင်းခံရတာတွေဘာတွေတော့မဟုတ်ဘဲနဲ့ကွာဥမာmy name is ထဝေလင်း my name is ထဝေလင်းကျွန်တော် my name is ဆိုကျွန်တော်ဒီဖြစ်သည်ဘာဖြစ်မှန်းမသိဘူးလေထဝေလင်းဖြစ်ပါသည်ဆိုဒီထဝေလင်းရဲ့လှုပ်ချင်းခံရတာလည်းမဟုတ်ဘာမှလည်းမဟုတ်တဲ့အတွက်သူ့ကိုအဖြည့်ပုံဖြည့်ပြီးရတဲ့အဖြည့်ပုံဆိုပြီးတော့ခေါ်ကြတာအဲကြောင့်ငါတို့နဲ့မရင်းနေတာ complement လေးတစ်ခုရှိနေသေးတယ်အဲ့ဒါကိုအဖြည့်ပုံလို့ခေါ်တယ်ဟိုအကျန်းကြီးမှတ်နည်းလည်းရှိတယ်ဒါပြီးမှတခြားအသေးသေးရှင်းပြမယ်ဒါဆိုရင်ငါတို့ကဒီ sentence structure တွေကိုတိဆောက်တော့မယ်လေ့လာတော့မယ်ဆိုရင် subject ကိုသိရမယ် verb ဆိုတော့သိရမယ်object ဆိုတာဘာလဲသိရမယ်ပြီးရင် complement ဆိုတာဘာလဲသိရမယ်အဲ့လိုမျိုးပေါ့စမ်းတဲ့အင်္ဂလိပ်စာမှာစမ်းတဲ့ရတော့ subject verb နဲ့ပဲစတာကွာအဲ့ verb နောက်ကလိုက်တဲ့ကောင်တွေက object လိုက်မလား complement လိုက်မလားအဲ့ဒါကိုပဲချိန်ရမှာကျန်တာတွေကအကုန်တူတူပဲဘယ်ဟာနေပြုလုပ်တဲ့သူပါမယ်ပြုလုပ်တဲ့သူကြောင်းရပါမယ်ဒီနောက်ကဆက်လာမယ့်ဟာ object ဖြစ်မလား complement ဖြစ်မလားဒါမှမဟုတ် object က complement ကမပါတာဖြစ်မလားအဲ့လိုမျိုးတော့သိရမှာကွာအဲ့တော့sentence တွေကိုလေ့လာမှာဖြစ်တဲ့အတွက်ဒီ sentence structure လေးတွေသိမှရမယ် basic sentence အနေနဲ့ဆိုရင်၅မျိုးပဲရှိတယ်အဲ့ sentence structure ကအဲ့တော့ငါသနပြောထားပြီးသားအတိုင်းပဲဘယ်ကနေ subject verb တော့အများကြီးပါမယ်မလားအဲ့တော့ပထမဆုံးနံပါတ်1 sentence ဖြစ်လာမှာ subject verb လို့ဖြစ်လာမယ်မဥမာ sentence ပေးပါဆိုရင်ကောင်လေးတယောက်မတ်တရက်တယ်ကောင်လေးတယောက်မတ်တရက်တယ်ဆိုတော့ကောင်လေးက a body မတ်တရက်တာ stance a body က ne ဆို stand မှာအပ်ထည့်လိုက်တယ်လေအဲ့တော့subject verb ကောင်းလေးတွေကမတ်တရက်သည်ဒါဆိုရင်စမ်းတော့ဖတ်ကြည့်လိုက်ကွာအဓိပ္ပာယ်နားလေတော့ရဲဆိုရင်ဒါအဆင်ပြေတယ်ကွာတကယ်လို့စမ်းတော့လိုမျိုးတစ်ခုခုလိုအပ်နေရဘာညာဆိုတော့နောက်ကနေဘာလိုက်ရမယ်ညာလိုက်ရမယ်ဖြစ်နေမှာပေါ့ကောင်းလေးတွေကမတ်တရက်သည်ဆိုနားလဲနေဆိုစမ်းတော့ပြည့်စုံနေအဲကြောင့်ငါတို့ကဒီ subject verb နဲ့စမ်းတော့အများကြီးတိဆောက်လို့ရတယ်ကွာအဲကြောင့်မလို့နံပါတ်1အခြေခံစမ်းတော့ subject verb ဆိုပြီးငါတို့သတ်မှတ်လိုက်တာဟုတ်ပြီဒါဆို subject verb ပါတယ်ဆိုရင်စမ်းတဲ့တစ်ကြောင်းဖြစ်တယ်ဆိုရင်နောက်ထပ်စမ်းတဲ့တစ်ခုထပ်ရေးကြည့်မယ်အဲ့ဒါဘာလဲဆိုတော့he is ဆိုပြီးရေးလိုက်ကွာ he has subject is က verb ကွာဟုတ်ပြီနော်အဲ့တော့ he is ဖြစ်ဒီ तू ဘာဖြစ်တယ်ဆိုတော့မပါဘူးလေမပါတော့ကြတော့ तू ဖြစ်တဲ့အကြောင်းကိုဖြည့်ပေးရမှာအဲ့ဒါကြောင့်ငါတို့အဖြည့်ပုံလို့ခေါ်တာလိုအပ်နေလို့ဖြည့်ပေးတာအဲ့တော့အင်္ဂလိပ်လိုဆို complement လို့ခေါ်တယ်အဲ့ကြောင့်ငါတို့ a student လို့ဖြည့်ကြည့်လိုက်မယ်ကျောင်းသားတစ်ယောက်ပေါ့အဲ့တော့ he is a student ဆိုရင် तू ဒီကျောင်းသားတစ်ယောက်ဖြစ်သည်ဆိုပြီးတော့ဖြစ်သွားတယ်ကွာအဲ့ဒါဆိုရင်ငါတို့ subject verb complement နဲ့တိဆောက်ထားရဆိုတော့သိရမယ်ဘာလို့ဆိုဒီ a student ဆိုတာကလှုပ်ချင်းခံရတယ်မဟုတ်ပြုချင်းခံရတယ်မဟုတ်လေလိုအပ်လို့ဖြည့်ပေးတဲ့ပုံစံမျိုးအဲကြောင့်ကတော့ဒုတိယမြောက် sentence ကို subject verb complement ဆိုပြီးတော့ဒုတိယမြောက် sentence အနေနဲ့ယူတယ်။ဒါပေမဲ့တစ်ခုထပ်တည်ထားမှာအဲ complement နေရာမှာအသနာဆို student လို့ထည့်လိုက်တယ်။အဲ student ဆိုတာ noun လေ။အဲ noun ပြင်ဘာတွေထပ်ထည့်လို့ရအောင်ဆို adjective လည်းထည့်လို့ရတယ်တဲ့ adverb လည်းထည့်လို့ရတယ် phrase လည်းထည့်လို့ရတယ်။ဥပမာ sentence လုပ်ပြပါဆိုရင်ဥပမာ he is tall သူဒီရက်ရှည်သည် adjective လေးလိုက်လိုက်တယ်လေ adjective လိုက်လိုက်တယ်ဆိုရင်တော့သူဒီရက်ရှည်သည်ဆိုပြီးဘာသာပြန်လို့ရတယ်။အဲမှာ he is hereသူဒီမှာရှိတယ် here တို့ there တို့ဆိုရင်ဒါ adverb ပုံလေးအဲ့တော့ he is here ဆိုသူဒီမှာရှိပါတယ်ပေါ့အဲ့တော့ complement နေရာမှာ adverb လေးလိုက်လို့ရတယ်နောက်ဆုံးတစ်ချက်က he is in the room သူအခန်းထဲမှာရှိပါတယ်ပေါ့ in ရ the room ရဆိုပြီးတစ်လုံးသုံးလုံးပေါင်းထားတယ်အဲ့တော့ phrase ပေါ့အဲ့တော့ complement နေရာမှာ၄မျိုးလိုက်ပြီးတော့ငါတို့သုံးလို့ရတယ်ဒုတိယမြောက် sentence အနေနဲ့ကတော့ subject verb complement complement နေရာမှာ၄မျိုးလိုက်လို့ရတယ်အဲ့ဒါ noun adjective adverb phrase ဆိုပြီးအဲ့၄မျိုးထည့်ပြီးလိုက်လို့ရတယ်ဒါဆိုဒုတိယမြောက် sentence ဖြစ်မယ်ပေါ့နော်ဟုတ်ပြီဒါဆိုတတိယမြောက် sentence ကတော့ဘာလို့ဆိုတော့ငါတို့နဲ့အားလုံးရင်းနှီးပြီးသားပဲဘာလဲဆိုတော့ငယ်ငယ်လေးနေသိလာတယ် subject verb object လေး subject verb object ဆိုတော့ငါတို့ကတခုပြဿနာရှိတာဘယ်ဟာနေကွာမှာ verb နောက်မှာ object မလိုတာရှိရင်ရှိမယ်ဆိုတော့လို့ complement လိုက်တာရှိရင်ရှိမယ်ငါတို့ကဘာနေ verb နောက်မှာတခုပါပြီဆိုတော့ object ဆိုပြီးလုပ်ပြလိုက်တာသူလှုပ်ချင်းခံရမှာ object လို့ကောက်အောင်ပါလေဟုတ်တယ်နော်အဲ့တော့ဥပမာ sentence တခုပြမယ်ဆိုရင်a body kill
kills ကောင်းလေးတယောက်ကတက်သည် a snake မွေတကောင်တက်သည်ဆိုမွေရဲ့တက်ချင်းခံရတာလေအဲ့ဒါမျိုးမှာကတော့ object လိုက်တယ်လို့ခေါ်ရမှာအဲ့တော့တတိယမြောက်ဖြစ်လာနေတဲ့ sentence က subject ဘာ object ဆိုပြီးတော့ sentence ဖြစ်လာမယ်ဟုတ်ပြီနောက်တစ်ခုထပ်သိရမှာဘာ object ကငါတို့ကတစ်လုံးနဲ့လိုတဲ့ object လည်းရှိလို့နှလုံးလိုက်ပေးရတဲ့ဟာတွေလည်းရှိအဲ့ဒါဘယ်လို sentence မျိုးတွေလဲဆိုရင်ဥပမာ she give me သူကျွန်တော်ကိုပေးတယ် she give me သူမကျွန်တော်ကိုပေးတယ်ဟိုဘာပေးလဲမပါဘူးပေးတဲ့ပစ္စည်းလေးထည့်ပေးအောင်မလေးအဲ့တော့ she give me a book သူမကျွန်တော်ကိုစာအုပ်တစ်အုပ်ပေးတယ်ဟုတ်ပြီဒါဆိုရင် give her verb she a subject me ဆိုတာ object ပေးခြင်းခံရတာဟုတ်ဒါဆိုနောက်ထပ် a book ဆိုတဲ့ဟာရောဒါလည်းစာအုပ်ကလည်းပေးခြင်းထပ်ခံရတာပဲအဲ့တော့ object တော့တစ်လုံးလိုက်လာတယ်အဲ့တော့ငါတို့ကဒီလူမာရုပ်ချင်းစင်နေဆိုရင်နာမည်ခွဲပေးရမှာလားအဲ့လိုမျိုးပဲဒီ object နှလုံးတူးနေရဆိုရင်ငါတို့ကဒီသက်ရှိ object ကိုငါတို့ indirect object လို့သတ်မှတ်ပြီးတော့သတ်မဲ့ကို direct object လို့သတ်မှတ်လိုက်တယ်အဲ့တော့နောက်ထပ် sentence တစ်ခုထွက်လာတာက subject bar indirect object direct object ဆိုတဲ့ဒီ sentence structure လေးတစ်ခုထပ်ထွက်လာတယ်အဲ့ဒါ object နှလုံးလိုတာမျိုးပေါ့ဒါဆိုရင် subject bar object bar ရဲဆိုရင် sentence နောက်ကြောင်းထပ်ဖြစ်တယ်ဆိုရင် subject bar object bar ရဲ sentence ကြောင်းရေးကြည့်မယ်နော်အဲ့တော့ he make me he a subject make a bar me a object ပေါ့ subject bar object he make me သူကျမကိုဖြစ်စေသည်ကျမကိုလုပ်သည်ဘာလုံးမမပါဘူးလေအဲ့တော့လိုးနေကိုဖြည့်ပေးလိုက်မယ်အဲ့ဒါဆိုရင် happy လို့ဖြည့်ကြည့်လိုက်မယ် he make me happy သူကျမကိုပျော်အောင်လုပ်တယ်ပျော်အောင်ထားတယ်ပေါ့ကွာပြောချင်တာပျော်အောင်ထားရဆိုအဲ့ happy ဆိုတာလေ compliment အဲ့တော့ he make me happy ဆိုတော့ subject bar object compliment အဲ့တော့နောက်ဆုံးအနေနဲ့ငါတို့တွေ့နိုင်တဲ့နောက်ထပ် sentence တစ်ခုနဲ့ငါတို့တိဆောက်လို့ရနိုင်တဲ့ sentence တစ်ခုက subject bar object compliment နဲ့တိဆောက်ထားတဲ့ sentence တစ်ခုအဲ့ကြောင့်မလို့ဒီမှာဗာသိရမလို့ဆိုတော့ sentence structure အနေနဲ့က၅မျိုးရှိတယ်ပြီးတော့သူကဒီ object လိုက်ရမှာလား complement လိုက်ရမှာလား object နှလုံးလိုက်ရမှာလားဒါမှမဟုတ် object ကို complement ကိုလိုက်လို့ရရလားဆိုတာကကြတော့ verb ကိုမူတည်ပြီးတော့ငါတို့ဆုံးဖြတ်ရမယ်အဲ့ငါတို့ဖတ်သမျှစာတွေငါတို့ပြောသမျှစာတွေကဒီ business sentence ၅မျိုးတွေကအခြေခံပြီးတော့ရေးသွားကြတာတွေကြိုက်မေးဆိုတော့ဒီစာအုပ်တွေဖတ်ရင်ဒီစကားတွေပြောရင်နောက်ပိုင်းကျနားလည်လာလိမ့်မယ်เนาะအဲ့တော့ဒီ sentence structure ၅မျိုးလေးကိုသိအောင်လုပ်ထားမယ်ဒီကောင်းတွေကို business sentence ဘာလို့ simple sentence လို့ခေါ်လဲဆိုရင်သူတို့မှာ verb တစ်လုံးစီပဲပါတဲ့အတွက်သူတို့ကို business sentence simple sentence လို့ခေါ်တာဖြစ်ပါတယ်ဒါဆိုရင်ဘာရှိရဆိုတာသဘောပေါက်လောက်ပြီဖြစ်နေတယ်ပြီးမှဒါတွေကိုတေချာလေးပြန်ပြီးတော့ရှင်းပြမှာဖြစ်ပါတယ်ဒါလေးတွေကိုကူးထားမယ်ပြီးတော့နံပါတ်3 sentence ဆိုရင် subject bar အဲ့လိုလေးပြောတတ်အောင်လေ့ကျင့်ထားမယ်ဟုတ်ပြီနော်